ကျွန်တော်အရင်ဒီကျွန်တော်နာမည်တန်းရအောင်ပါဘုံမျိုးနဲ့မာဒီညောင်းကြီးရမှာနေပါတယ်ရင်းတော့လောက်တာတော့တောင်းသူပေါ့ရင်းတော့စလို့တော့ငွေကလောက်ချောင်းနေပါတယ်ထွက်ပြီးနွားတိုင်းပါကြီးတယ်နွားရီပါကြီးတယ်အဲ့လိုနဲ့ဒီလိုနဲ့ကြီးလာကြအဲဒီလူများအလုပ်တွေပါလိုက်တယ်အဲ့လိုတွေးကြုံနေပါရတာ ကွာကလန်းနဲ့စားတယ်ကျွန်တော်အဲ့လိုခဲရင်စိုက်မယ်လို့စိတ်ကူးစီရတာအဲ့တော့ငွေခင်းမကောင်းတာနဲ့ငွေခင်းမစိုက်တော့ခဲရင်မစိုက်တော့မယ်အဲ့လိုစိတ်ကူးတဲ့မှာအတွေ့အကြုံမှာဒီတကယ်ကြီးတော့မှာအဲ့မှာနီးပညာအဝေးဝေးရဆရာကောင်းကလတ်စီရအမခဲရင်တော်တော်လေးဥသာဖြစ်အောင်လုပ်နိုင်တယ်တဲ့ကျွန်တော်ကလည်းနီးပညာလိုချင်တာနဲ့အဲ့လိုမျိုးအောက်ကနေငွေခင်းဖြတ်ပြီးတော့စိုက်မယ်လို့စိတ်ကူးပြီ
ตัวเนี่ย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 เน
ကျွန်တော်အဲ့လိုရင်းနှီးလို့တော့လုပ်တာပေါ့အဲ့လိုဆရာကောင်းလက်တို့လည်းမတွေ့ခင်တော့အခုတွေ့ပြီးတော့ပြောင်းလဲမွေတော်စီလာပါပြောင်းလဲမွေစိုက်ပုံစိုင်းနေပြုံပြုံနေအဲ့လိုမျိုးကြီးကွာချချက်စီတယ်နောက်ပြီးကဟိုဘယ်လိုမလို့နှီးပညာတွေပေါ့ဟိုဆရာနဲ့တွေ့ပြီးကမှအဲ့လိုအချိန်တွေပါအကုန်မဖြုံးနိုင်မဖြုံးမဖြုံးပြတ်တော့ပေါ့အဲ့လိုမျိုးသွားတာလာရင် ตัวดิบตัวแม้ซะเสียสีตัวแม้อะไรโหมดตรงเนี้ยจริงๆเนี่ยไซบี้ทําไมเนี่ยสู้ไปแล้วบลูก็บลูเลอร์บลูก้องเนี่ยบลูไดมอนด์จ้ะเลยอ่าตัวที่ว่าเนี่ยก็ไม่ยี้เนี่ยอ่ามาอุลีเนี่ยอดอเนี่ยอ่ายีเนี่ยอย่างเนาะบ่งบ่เนี่ยอะไรนี่เลยแล้วตัวไซบี้เว้ยอัดอะไรบ่โหดูเหมือนเนาะพิเศษน่ะก็อะไรไซบี้ลงมาเอาเมนทุ่งลงมาบ่เนี่ยลงมาอะไร ဆက်စင်တော့ရောက်ဝင်နေပါရောမယ်အဲ့လိုစိုက်ပြီးတော့တော်တော်အခြေခံပြီးတော့အလုပ်မယ်လို့စိတ်ကူးထားတယ်။ဘာဖြစ်လဲလောက်ကတော့ဒီလိုပဲတာမန်မဲအဲ့လိုကြားလိုက်ပါရှင်တယ်ကိုကအူစီးဥဆောင်လုပ်တာပေါ့အဲ့လိုထုံးနေပါကြားလဲဦးလေးကကင်တာပေါ့အဲ့လိုစိတ်တန်းကြရတယ်စီစိတ်တန်းမကြရတယ်စီပေါ့စိတ်တန်းကြတယ်ဆိုတာစီတယ်စိတ်တန်းမကြရင်ကိုကဆိုပဲလိုက်လို့တာများပါအဲ့လို ဘာဖြစ်ချင်လို့လဲအဲ့လိုမျိုးပေါ့စိုက်ပြီးဟိုဒီကလာပြီးတော့ဟိုအကြီးလိုဆရာမြေခွဲယူပြီးတော့စိုက်တယ်စိုက်ပြီးတော့အဲ့လိုအောင်းအောင်းမြောင်းလုပ်ပြီးပတ်စပ်တွေပါစုမယ်ပေါ့ဟိုမျိုးကိုဟာဘယ်လိုမှမစက်တွေပါစုမြေခွဲတွေပါဝင်မှာပေါ့အဲ့တော့ကျွန်တော်ဖြစ်ချင်တာကတော့ဒါတဲ့ဒီလိုမျိုးစင်းရဲ့နေရာတော့ဒါတဲ့တော့ဒါတဲ့ချမ်းသာအောင်လုပ်မယ်လို့စိတ်ကူးထားပါတယ်ဟိုနောက်က